မင်္ဂလာပါခင်ဗျာဒါကတော့ရန်ကုန်မြို့ကိုပို့ပေးရမယ်အလျား10ပြီအနံ5ပြီအမြင့်9ပြီကျော်ရှိတဲ့ Stainless Steel Gate ဖြစ်ပါတယ်ခင်ဗျာ Stainless Steel 1.2 mm ထိုးများဖြင့်သာပြုလုပ်ထားပါတယ်နောက်ပြီးရင်ဒီမှာယူတဲ့ကိုကတော့ Rolling Lar 2កောင်စားအတွက်မှာယူတာဖြစ်ပါတယ်ကျွန်တော်တို့သူကဝယ်ယူတဲ့ကိုကအပြင်အိမ်ပြင်မှာထားမှာမလို့တော့ကျွန်တော်တို့အပေါ်ကိုမိုးလုံတယ်ဖို့အငယ်တော့ 0.42 အထူးစားကိုပြုလုပ်ထားပြီးတော့အထဲကနေအပူခံအောင်အပူခံအထက်သားစံထပ်ပြီးတော့ထည့်ပေးထားပါတယ်။စတီးချောင်းများကိုလည်းတိုင်နေတောင်နှင်းခိုင်မှာတော့အထူးများဖြင့်သာပြုလုပ်ပေးထားပါတယ်။စတီး 1.2 အထူးများကိုလည်းအသုံးပြုထားပါတယ်။ကြံခင်းများကိုလည်းရရှိခံခံသောထိုင်းနိုင်ငံထုတ်အခင်းများများဖြင့်ပြုလုပ်ပေးထားသောကြောင့်အေးပတ်မှာလည်းမပူပါဘူး။ဂျိုင်ဥရုပူတဲ့ချိန်မှာလည်းအပူတန်ကိုမခံစားပါဘူးခင်ဗျာ။နောက်ပြီးရင်တဏျာနဲ့တဏျာကိုရွှေပြောင်းလို့လွယ်အောင်လဲကျွန်တော်တို့ဘိန်းလုံးများကိုလည်းတဆင်ပေးထားပါတယ်။အောက်မှာလည်းချီးသေးအညစ်ကြေးများကိုကျဲမြင့်တို့မကြအောင်ခံထားသောပန်းများကိုလည်းထည့်သွင်းပေးထားပါတယ်။ဒီလောင်းတစ်ခုလုံးကအဖြုတ်တက်အရှင်ပြုလို့ရပါတယ်။ကျွန်တော်တို့ပစ္စည်းပို့ဆောင်တဲ့အခါမှာအကုန်လုံးကိုဖြုတ်ပြီးတော့ပို့ဆောင်ပေးပါတယ်။ရန်ကုန်ဆိုလို့ရှိရင်အိမ်ရောက်ငွေချေရပါတယ်။အခြားမြို့များကတော့ကားဂိတ်တို့ပစ္စည်းပို့ပြီးမှငွေလဲပေးလို့ရပါတယ်ခင်ဗျ။ငွေကြိုလွှဲစရာလုံးဝမလိုပါဘူးခင်ဗျာ။ကျွန်တော်တို့ပြီးတော့ရောင်းချလာတာ6နှစ်ကျော်ပြီဖြစ်တဲ့အတွက်အေးသွေးကောလက်ရကောစိတ်ချပေးပါခင်ဗျာ။